2010ခုနှစ်နောက်ပိုင်းငါးပွဲဆက်တိုက်ဂိုးပေါင်းပျောက်ဆုံးခဲ့တဲ့ရိုနယ်ဒိုပေးသမားအားလုံးမင်္ဂလာပါခင်ဗျာမပလက်ဖောင်ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မနေ့အစောပိုင်းကကစားခဲ့တဲ့ဘယ်လင်နဲ့ပရီးမီးယားလိပ်ပွဲစဉ်မှာဂိုးသွင်းယူနိုင်ခြင်းမရှိခဲ့တဲ့ရိုနယ်ဒိုဟာ2010ခုနှစ်နောက်ပိုင်းငါးပွဲဆက်တိုက်ဂိုးပေါင်းပျောက်ဆုံးခဲ့တဲ့မှတ်တမ်းစုကိုပြန်လည်ရရှိသွားခဲ့ပါတယ်ဒီပွဲမှာ United အတွက်ဥဆောင်ဂိုးကိုပွဲချိန်19မိနစ်မှာလောက်ရှော်ရဲ့ဖန်တီးပေးမှုမှတဆင်ပေါ်ပါကသွင်းယူပေးခဲ့တာဖြစ်ပါတယ်United ဟာပထမပိုင်းမှာလည်းအတွင်းကို3ဂိုးအထိသွင်းယူနိုင်ခဲ့ပေမဲ့နှစ်ဂိုးဟာပယ်ပြချင်းခံခဲ့ရပါတယ်။အရှင်ဘန်လီအတွက်ခြေပါဂိုးကိုတော့ပွဲချိန်48မိနစ်မှာဂျေရိုဒီကုတ်ကသွင်းယူပေးခဲ့တာဖြစ်ပါတယ်။ဘရန်ဒိုဟာပွဲထွက်လူစင်းထဲမှာပါဝင်ခဲ့ခြင်းမရှိပေမဲ့တစ်ဖက်တစ်ဂိုးတည်ရကျနေတဲ့အချိန်ပွဲချိန်68မိနစ်မှာကာဗာနီရဲ့နေရာကိုလူစားလဲဝင်ရောက်ကစားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ရိုနယ်ဒိုဟာအသေးအတွက်ဂိုးသွင်းယူနိုင်ခြင်းမရှိသလိုအနိုင်ရရှိအောင်လည်းကူညီပေးနိုင်ခဲ့ခြင်းမရှိပါဘူး။ဒါကြောင့်ပေါ်တူဂီတိုက်စင်မှုဟာ2010ခုနှစ်နောက်ပိုင်းငါးပွဲဆက်တိုက်ဂိုးပေါက်ပျောက်ဆုံးခဲ့တဲ့မှတ်တမ်းစုကိုပြန်လည်ရရှိသွားခဲ့ပါတယ်။ရိုနယ်ဒိုဟာရီယယ်မက်ဒရစ်ကိုစတင်ရောက်ရှိခဲ့တဲ့2009-2010ဘောလုံးရာသီတုန်းကမာလာကာ၊မာရော့ကာ၊အိုဆာဆူနာ၊ဆိုစီဒက်နဲ့အေဂျန်တိုနဲ့ထိတိုက်တွေ့ဆုံခဲ့တဲ့ငါးပွဲဆက်တိုက်ဂိုးပေါက်ပျောက်ဆုံးခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းရိုနယ်ဒိုဟာကလပ်အသင်းအတွက်ကစားပေးတဲ့ပွဲစဉ်တွေမှာငါးပွဲဆက်တိုက်ဂိုးပေါက်ပျောက်ဆုံးတာမျိုးမရှိခဲ့ပါဘူး။ဒါပေမဲ့ဘယ်လင်နဲ့ကစားခဲ့တဲ့ပွဲစဉ်မှာဂိုးသွင်းယူနိုင်ခြင်းမရှိခဲ့တာကြောင့်ငါးပွဲဆက်တိုက်ဂိုးပေါက်ပျောက်ဆုံးခဲ့တဲ့မှတ်တမ်းစုကိုပြန်လည်ပိုင်ဆိုင်သွားခဲ့တာဖြစ်ပါတယ်။ရန်ဒိုဟာပြီးခဲ့တဲ့ဒီဇင်ဘာ31ရက်နေ့ကဘယ်လင်ကိုအင်ကွင်းမှာနိုင်ရရှိခဲ့တဲ့ပွဲစဉ်နောက်ပိုင်း United အတွက်အတွင်းကိုရရှိခဲ့ခြင်းမရှိသေးပါဘူး။ရန်ဒိုဟာ2018ခုနှစ်တုန်းကလည်းနိုင်ငံအသင်းနဲ့ကလပ်အသင်းတစ်ခုပေါင်းမှာငါးပွဲဆက်တိုက်ဂိုးပေါက်ပျောက်ဆုံးခဲ့ပူပါတယ်။ပေါ်တူဂီစတာဟာ2018ကမ္ဘာ့ဖလားနောက်ဆုံး2ပွဲနဲ့ဂျူမနန်အသင်းရဲ့ရာသီအဖွင့်ပွဲစဉ်3ပွဲမှာဂိုးသွင်းယူနိုင်ခြင်းမရှိခဲ့တာဖြစ်ပါတယ်။ရန်ဒိုအနေနဲ့မယ်ဒယ်ဘရော့နဲ့ရင်ဆိုင်ခဲ့တဲ့ FA ဗလာပွဲစဉ်တုန်းကဒီမှတ်တမ်းစုကိုခြေဖြတ်ဖို့ခွင့်အရေးရှိခဲ့ပေမဲ့ပရာဒီလွဲချော်ခဲ့တာကြောင့်ကံမကောင်းခဲ့ဘူးလို့ဆိုရမှာဖြစ်ပါတယ်။နီပြရင်းနေကတော့ပွဲပြီးမှတေးရလဲအတွက်စိတ်ပြက်မိတယ်လို့ဖွင့်ဟပြောဆိုသွားခဲ့ပါတယ်။ရင်းနေကကျွန်တော်တို့ပထမပိုင်းမှာ3ဂိုးသွင်းယူနိုင်ခဲ့ပါတယ်။ဒီဂိုးတွေသာရခဲ့ရင်ပွဲကပထမပိုင်းမှာနေပြီးနေတော့ပါပြီ။ဒီအတွက်အသင်းသားတွေကိုအပြစ်မတင်လို့ပါဘူး။ဒါပေမဲ့နောက်ဆုံး25မိနစ်မှာ free kick တွေတောက်ကံဘောတွေအများကြီးရခဲ့ပေမဲ့ဂိုးထပ်မရခဲ့တာကစိတ်ပြက်စရာပါပဲ။ဘာရန်ရဲ့ခွင့်ရေးကကန်တရားပေါ်မိကွန်းထုတ်ရမလို့ပါပဲ။မက်ဂွေရားနဲ့ရိုနယ်ဒိုရဲ့ခေါင်းတိုက်ချက်တွေကလည်းမျှော်လင့်ထားသလိုဖြစ်လာခဲ့ပါဘူးလို့ပြောဆိုသွားခဲ့ပါတယ်။မန်ချက်စတာယူနိုက်တက်ဟာပရီးမီးယားလိမ်းမှာချန်ပီယံဖြစ်ဖို့အခွင့်အရေးမရှိသလောက်လဲသွားသလိုလီဘလာနဲ့ FA ဖလားပြိုင်ပွဲတွေကလည်းစောစောစီစီပဲထွက်ခွာခဲ့ရတာဖြစ်ပါတယ်။ယူနိုက်တက်အတွက်ဒီရာသီမှာမျှော်လင့်စရာစူဖလားဆိုလို့ချန်ပီယံလိဂ်တစ်ခုသာကျန်ရှိပါတော့တယ်။မန်ချက်စတာယူနိုက်တက်ဟာချန်ပီယံလိဂ်16သင်းရှုံးထွက်စဉ်မှာစပိန်ထိပ်သီးကလပ်အက်တလီကိုမက်ထွန်းနဲ့ထိတိုက်တွေ့ဆုံနေတာကြောင့်အလွယ်တကူကျော်ဖြတ်နိုင်မှာတော့မဟုတ်ပါဘူး။ညနေနေနဲ့ဒီရာသီမှာဖလားလက်မဲ့ရာသီကိုထပ်မံကြုံတွေ့ရအောင်ပါလားမြန်မာပလက်ဖောင်းပရိသတ်ကြီးကဘယ်လိုများထင်မြင်မိပါကလဲ comment မှာဝင်ရောက်ပြေဆိုသွားလို့ရပါတယ်